ကျွန်တော်တို့အသက်ကြီးလာတဲ့ခါကျအခုဆိုအခု59ခုနှစ်နေပါတော့နောက်3လတို့60ဆယ်ပြည့်နောက်ဆက်3လတို့တက်9ဆယ်ပြည့်ဒီလူကျူးလေးရှိချင်မှရှိတော့မယ်ဒီလောကမှာလည်းရှိချင်မှရှိတော့မယ်အဲ့တော့နေရတာခဏလေးပဲဒီခဏလေးအချိန်တို့တက်မှာဒါတွေတို့သားပြင်နေလို့လည်းလက်ကားပဲဟုတ်တယ်မလားကိုတို့ကဒီတွေလည်းအောင်မြင်တယ်လည်းအကြောင်းမရှိတော့တွေ့ရချက်ဆုံးတယ်လည်းအကြောင်းမရှိတော့သူတို့ကအာညောင်းရက်သွားလိမ့်မ
ကျွန်တော်တို့ကအဲဟိုအလှူကန်တဲ့ဟိုဟိုလှုပ်ဆော်တာတွေရိုက်တာပေါ့နော်အဲအလှူကန်နဲ့လှုပ်ဆော်မှုတွေရိုက်တာပေါ့ကျွန်တော်တို့ကခေတ်ဆက်ဆက်ကလူရှင်တကြီးမျိုးကများကဒီဟိုဘက်ဟိုနှစ်တရာကျော်ပြီလေတရာနဲ့တရာနဲ့သုံးနှစ်ရှိပေါ့နော်မြန်မာလူရှင်နေဆိုတာအဲမပြတ်မကွက် ကျင်းပလာခဲ့ကြတာပေါ့နော်ရွှေရှင်တကြီးပူဇော်ပွဲတွေပေါ့ဆိုတော့အဲ့တော့ကျွန်တော်တို့လက်ထက်မှာလည်းကျွန်တော်တို့ရဲ့အဲဟိုဒေရှိရောက်နေတဲ့အချိန်မှာလည်းကျွန်တော်တို့ကဒါကိုဆက်လက်တာဝန်ယူထမ်းဆောင်ပေးရတဲ့အတွက်ကျွန်တော်တို့မြားရေးဝန်သားပါတယ်အဲအဲ သူတို့ရဲ့ပီတိဖြစ်မှုပုံမှာကျွန်တော်တို့ကလည်းတကယ်ကိုသူတို့ဖြစ်တဲ့ပီတိပုံမှာကျွန်တော်တို့စစ်ချမ်းသာမှုမျှဝေခံစားရတယ်ပြီးတော့သူတို့ရဲ့အကျိုးပေးလို့ကျွန်တော်တို့ဘာမှပြန်ပြီးအကျိုးပေးလာတယ်ပေါ့နော်အဲအဲ့ဒါလေးကတော့လက်တွေ့ခံစားရပါတယ်ဗျဥမာတကူဟိုဟိုပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်အဲဒီအင်းကြီးတွေဆယ်တလောက်လုပ်လိုက်တယ်ဆိုလို့ရှိရင်နောက်ပြီးကျအင်းကြီးဆယ
ကျွန်တော်ကြီးကလူလိုက်တယ်ဒီနေ့ဝဆအသက်တည်အများကြီးပြောင်းလာတယ်ပြန်လာပြီးတော့ဟိုဘောလို့ပေးကြတယ်ပေါ့လက်ဆောင်ပေးကြတယ်အဲ့လိုအဲ့လိုဒါအကျိုးပေးရတာမသိဘူးပေါ့နော်ငငယ်တုန်းကလည်းအဲ့လိုတွေးပြီးရဲ့ဟိုကြီးလာတော့ကြတော့မှဒီဖခင်ရဲ့ဗုဒ္ဓတရားတော်နဲ့ဗာနဲ့နော်အဲ့လိုလှူလို့အကျိုးပေးလာတယ်ဆိုတဲ့ဟာလူကိုလည်းသိလာတဲ့ခါကျတော့အကိုကပို့ပြီးတော့လှူပြသွားတာပေါ့
ကျွန်တော်တို့ရဲ့ရာသွားတဲ့လူတွေကြည့်ပြီးတော့ပီတိဖြစ်တဲ့ပြောတယ်ဝမ်းတာတယ်ကျင်းတဲ့အဲဒါကြောင့်မလို့ဒီအချိုးလေးတွေကပြန်ပြီးတော့ကြောင်မြတ်ထက်လို့ထက်မှာအခုတို့ကတော့ဟိုအခုအနေနဲ့ကတော့လေအဲ့လိုပေါ့မွေးနေ့ဆိုလို့ရှိရင်လည်းအများကြီးလှူတယ်ပေါ့နော်လှူတယ်ဆိုတာပြီးခဲ့တဲ့ဒီကိုဗစ်ရာဒီတုန်းကလည်းကိုဗစ်ဆီးတွေထိုးဖို့အတွက်အဲ့လိုဟိုခက်ခဲတွေရှိတယ်သူဆိ
ကျွန်တော်တို့ကလူဝတ်တဲ့နေရာနဲ့ကိုလူချင်းတဲ့အချိန်နဲ့အံခိုက်တော်လို့ရှိရင်အဲ့မှာပုံပြီးလူဖြစ်တယ်အဲလုံးဝဟိုဘယ်လိုပြောမလဲလူလူသည်မရှိအောင်လူဖြစ်တယ်အဲ့လိုနေရာမျိုးဆိုပုံပြပြင်းပြတယ်ဆိုတော့တရားသဘောလည်းသိထားတာဟုတ်ဒါအောင်မြင်ပြီးကြာရှုံးအောင်လို့เนาะဒီအောင်မြင်မှုဆက်လက်ထိန်းသိမ်းထားနိုင်မှုလို့တယ်ကျွန်တော်ဆုနဲ့ခါမှလည်းတတ်တတ်တာနဲ့အဲစိတ်နေစိတ်ထားလေး
ကျွန်တော်တို့ကလည်းဒီနေ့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 ကျွ
ကျွန်တော်တို့ဒီအချိန်မှာပြန်ကြသွားရင်ဘယ်လိုနေမလဲတခြားခေတ်ပြန်နေတက်လာရင်ဘယ်လိုနေမလဲတခြားကိုယ့်ရဲ့ငယ်တဲ့သူတွေတက်လာရင်ဘယ်လိုနေမလဲဆိုတာကျူတွေးထားပြီးသားသူတို့လည်း lesson ကံကိုခေါ်ဖို့အတွက်ကျူတွေးထားပြီးသားအဲ့တော့ကိုယ်ကလည်းဒါအတံကြည့်လောဘမကြည့်သူတို့လည်းနေရာပြည့်ဆိုရင်ကိုယ်နေရထားရတာမပျော်ဘူးလားနော်ပျော်စရာကောင်းတာပေါ့အဲ့တော့ဟိုလောကကြီးကနေတဲ့ကျင်းတဲ့ဆရာက
ตะตันตะช่องมาไอ้อย่างอ๋อมีเปลี่ยนจ้าตัวอย่างอ๋อเปลี่ยนตัวเนี่ยอายเว้ยอายเว้ยสุตรุอีจิลูเจตะคาติเตย่าย่าเลยกูนุ่งเปลี่ยนเสียไม่ลุกเห็นน้องก็เลยกูเสียตะเกสีเนียยี้ดีก็เลยไอ้อย่างมีชูดิจုံน่ะดิตุยย่าได้คามาอ๋องารู้ไอ้อย่างงารู้ตะแท้จ่ายไอ้อย่างเปลี่ยนไม่หนีปูปะเนาะกูอะแห่จ่ายกูหลุเปลี่ยนไม่หนีกูกูสิท้าดองทาเม
Piercing the Asia Pizza Dame, that two good Shirao, not a lady on she, name me she, that name me she, Tuama, she name, Lubuama. Erotai Doku, to the Miss Tama Yame, to three time, to three time, so two years look at Lucian Tabama, don't look at Chang Shu, Chasun at Chang Shibo, no? Manga Arariari, Digamo, the latter, would you machine you? She may need the Digavano. She may move that Digavano, Lulu Lucian, Luna, Lulu, Luna, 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 ကျွန်တော်လေဗယ်တွေပေါ့နော်ဥပမာဆိုကျွန်တော်မဆယ်လို့ပြုစုတူတူနောက်ကိုရဲတို့ကိုနိုင်တို့ကိုကြိုးရဲမှာကျွန်တော်ကိုလေဗယ်လို့ပြောအောင်ပေါ့အဲသူတို့ဒီကားရဲ့နေလဲကျွန်တော်ဝမ်းသာတယ်အဲသူတို့လက်လို့ကျွန်တော်ခိုင်းနေတော့ဝမ်းသာအဲ့လိုမျိုးပေါ့ကျွန်တော်မနာလို့သိမရှိကြဘူးနောက်တစ်ခုကဟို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 
ကျွန်တော်တို့ကတော့ဒါတွေအဓိကမဟုတ်ဘူးပေါ့နော်ကျွန်တော်ငယ်ငယ်တုန်းကလည်းပြက္ခဏီတခုမှလည်းအဲ့လိုကြုံပါတယ်ပြက္ခဏီတွေရဲ့ဆိုရင်ကျွန်တော်တို့နှစ်ပေ ยังไงเนาะเนี่ยเป็ดกระดิ่งนี่ตะคู่มาแล้วไอ้โจมมาเป็ดกระดิ่งเนี่ยเยอะเลยคือเจ้าเนี่ยไปแนวออกตัวเลยชื่อออกแต่เจ้าก็อะไรอวี้อ่ะเจ้าก็อยู่กับแล้งเนี่ยอยู่แต่ไหนไปไม่รู้มันเลยปิ๊บๆไม่ป่าวป่ะเนาะไอ้ไอ้หมูเว้ยป่ะเออกูเนี่ยยัดติมุเนี่ยกูจูตาหมูบ่มาเว้ยกูอ่ะยัดติตัวมาสู้บ่นี่นำเมชินอกก็พยายามอยู่ป่ะมันหมูเว้ยหมูนี่สู้แล้วก็กูมาเม็ดตะลาดาบ่นี่ด่าคิกกะลาจะเม็ดตะลาดาบ
the ဒီနေ့အရင်နှိမ့်ချတယ်မျိုးဆိုတော့မဟုတ်ဘဲနဲ့တော့ကိုတို့ဒါဝင်လည်းမဖတ်တော့ဘူးအဲဘာမှတော့ငငယ်တော့တော့သက်ပြတာဘူးလေဟာဒါကြီးကငါတို့အရင်ကြီးတယ်ဘာဖြစ်လဲညာဖြစ်ဒေါသဖြစ်တာခုကျတော့လေဒါဝေါနောက်တာပါတယ်ကိုရီယူဆိုင်နဲ့ပြောနေတယ်ပေါ့နော်ကိုယူဆိုင်တို့သူကြီးကြတာပဲငေါ့ကိုယ်တို့ပြောနေကြတာပဲအဲ့လိုပဲတူယူပါတယ်ဘာလို့ဆိုကိုတို့ကဒီလိုပဲအပြောဆိုတွေခံပြီးဖြတ
းလေးဖြတ်တန်းလာခဲ့လို့ဆိုတော့ဒါအဖြစ်ပေါ်နေပြီတဲ့အကူတို့ကရည်ထူနေပါပြီဘာသာရေးကလုဖြစ်ပါတယ်ငငယ်တော့ပုံလုဖြစ်တယ်လူရှင်သေးတော့မလုခင်တော့အများကြီးလုဖြစ်တယ်အဲဖြစ်ပြီးတဲ့ကာလမှာလည်းအဲ့လိုအလူတန်းတွေလုဖြစ်တယ်အဲ့တော့တရားတော့မထိုင်ပြစ်ဘူးကြတရားမထိုင်ပြစ်တာတော့အဲ့ဒါကိုယ့်ကိုယ်လည်းသိတယ်အဲအဒိက္ခဏ်တွေဝင်ဖြစ်ပါပြီလည်းလည်းဆိတ်ဖြစ်ပါတယ်အဲ့ဒါဘာသာရေးကတော့အဲ့လိုပဲပေါ့အမှားတော့တရားထိုင်ရမှာပေါ့နော်ကိုတို့ကတရားရေတော့ရမ်းထိုင်ခဲ့တယ်ရေတော့အဘူပင်မရှိအောင်နေလို့ပါ။အော်ဒီနေ့ချစ်ပေးလို့ရဲပူချစ်တယ်လို့။အဲဒီအသက်ရွယ်ကြီးတာလေးချစ်ပေးကြတဲ့ပြည့်တဲ့များကိုငကိုရဲပူချစ်ပါတယ်လို့ပြောချင်ပါတယ်။